ဆိုပါစီပေါ်အချိန်ကမှုပရိကနော်အဲဒီကျမတို့တိုင်းသားတွေအားလုံးပေါ့နော်တန်းလူညီမျှမှုရှိဘူးနော်နောက်ပြီးတော့မှကျမတို့လူခွင့်ရည်တွေလည်းဟာလာအဘခံချက်ရှိဘူးနော်ကျမတို့မုံမိတ်စုံရှင်ဒါဟာလာအားလုံးသိတဲ့အတိုင်းပါပဲနော်ဆက်ပြောင်းသွားပါတဲ့အခါကျမငင်းချမ်းတဲ့နေရာပါနော်မဆန်တဲ့တဲ့ဆိုရင်ငင်းချမ်းမှုမဆန်တဲ့နေ့ကမငင်းချမ်းဘူးနော်အဲ့တော့ငင်းချမ်းခြင်းတဲ့ ငင်းချမ်းလို့ရယ်ဆန္ဒတွေနဲ့ပေါ့နော်ဒီခန္ဓာကိုလှုပ်တာပါ။တိုက်ပြည်နဲ့လူမျိုးအပေါ်မှာသစ္စာရှိတဲ့သူတွေအမှန်တရားကိုချစ်မြတ်နိုးတဲ့သူတွေအမျိုးအမြင်ရှိတဲ့သူတွေရောသားဖြောင့်မတ်တဲ့သူတွေကိုကြိုးစည်းဝါမရှာတဲ့သူတွေကသာလျှင်ပြင်ဆင်ရေးဆွဲနိုင်ပါလိမ့်မယ်။ ဥပဒေကိုပေါ့နော်ကျွန်တော်တို့ကပထမဆုံးချင်တာဥပဒေတစ်ခုဆိုတာပါအတီးပြူထားရင်ကျွန်တော်တို့တိုင်းရင်းသားတွေကိုပေါ့နော်မသိသည့်ဖြစ်စေသိသည့်ဖြစ်စေဒီဥပဒေတိုင်းမှာကျွန်တော်တို့ကလိုက်နာရတယ်လေလိုက်နာရတဲ့အခါကျတော့တချို့ကိစ္စတွေမှာကျွန်တော်ပေါ့နော်ကျွန်တော်တို့ဟိုစီမံခန့်ခွဲမှုပိုင်းဒေသဖွံ့ဖြိုးရေးအပိုင်းတွေမှာကျွန်တော်ဘယ်သူမှမချင်တာဥပဒေရဲ့ပေါ့နော်ပါတဲ့ဥပဒေ
တချို့ကိစ္စဆိုရင်ကျွန်တော်တို့ပြည်နယ်အဆင့်နဲ့ဟုတ်ပါတော့လုံးလုံးမရဘူးဥပဒေကြောင့်ရရနော်ကျွန်တော်တို့ပြည်တော်စုပါပဲလုပ်ရတဲ့အပိုင်းလေးတွေရှိတယ်။ဒါကြောင့်ကျွန်တော်တို့ကဒါအရေးကြီးတယ်။ဟိုဖွံ့ဖြိုးတိုးတက်ရေးအတွက်ပေါ့နော်။ဒါငြိမ်းချမ်းရေးအတွက်ဆိုတော့လည်းကျွန်တော်တို့ကအရေးကြီးတယ်ပေါ့လို့အားလုံးကဟိုဥပဒေပေါ့ပေါ့နော်။ဘယ်ချက်တွေကဘယ်လိုရှိတယ်ဆိုတော့လည်းအားလုံးသိတင်တယ်ပေါ့။